မင်္ဂလာပါရှင်ကျမတို့ channel ကနေစိတ်ဝင်စားဖွယ်ရာသတင်းကြောင်းရာများကိုစဉ်ဆက်မပြတ်တင်ဆက်ပေးလျက်ရှိပါတယ်အခုတခါတင်ဆက်ပေးမယ့်သတင်းကတော့ဒီမော့ဆုမစစ်ဆောင်များအားစစ်ကောင်စီလေရင်ဖြင့်ဘုံကျဲတိုက်ခိုက်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ကယားပြည်နယ်ကရင်ပြည်ဒီမော့ဆုမြို့နယ်အရှိချမ်းနှင့်အနောက်ချမ်းတွင်တင်းရှောင်နေကြသောစစ်ဆောင်များနေထိုင်ရာအဆောက်အဦများပေါ်သို့စစ်ကောင်စီတပ်မှလေကြောင်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်ဒီမော့ဆိုမြို့နယ်အရှိချမ်းပွန်ချောင်းအနီးရှိစစ်ဆောင်များနေထိုင်ရာနေရာတစ်ခုအားဒီကနေ့မနက်9နာရီကလေရင်ပေါ်မှပေါင်900ပေါင်71ဘုံများကျဲချတိုက်ခိုက်ခဲ့သဖြင့်ဒေသခံအသက်30ကျော်အမျိုးသားတအူးသေဆုံးပြီးထိခိုက်ဒဏ်ရာရသူများလည်းရှိပါသေးတယ်။စစ်ဆောင်တအူးကမီးလင်းပြီးပောက်ကွဲတံအကျဲကြီးကျရတဲ့အိမ်ဝန်းအထိတောင်လက်နက်ကြီးစားတွေရောက်လာတဲ့ဟုဒီကနေ့မနက်အတွေ့အကြုံကိုရှင်းပြပါသေးတယ်။အလားတူဒီမော့ဆိုအနောက်ချမ်းတွင်စစ်ဆောင်များခိုးလုံနေသည့်ကျေးရွာတရွာအားဒီကနေ့မနက်၄နာရီခန့်ကလေရင်နှစ်စီးဖြင့်ပေါင်900ဘုံများကျဲချတိုက်ခိုက်ခဲ့ပါသည်စစ်ဆောင်များသည်ရင်းတိုက်ခိုက်မှုမတိုင်မီလေရင်တပ်များကြားချိန်ကလေးကဘုံကိုကျင်းများတဲ့သို့အချိန်မီတင်းရှောင်နိုင်ခဲ့သဖြင့်လူသေဆုံးဒဏ်ရာမရရှိခဲ့ကြောင်းသိရှိရပါသည်ဘုံကျဲခံရသည့်နေရာတွင်ရှိခဲ့သူတို့ကကြားတဲ့အချိန်အကုန်ပြေးကြတဲ့တေးပြီးထင်ထားတာဟုပြောပြပါသည်ပောက်ကွဲမှုကြောင့်အဆောက်အဦများပျက်စီးခဲ့ပြီးမပောက်ကွဲသေးသည့်ဘုံများကိုလည်းတွေ့ခဲ့ရပါသည်။မဲဆဲမြို့နယ်တွင်ဆုံးရှုံးထားသည့်စခန်းနှင့်စူမိုကုန်းများကိုပြန်သိမ်းနိုင်ရန်လက်နက်စစ်တီနှင့်ရိတ်ခါတဲဆောင်လာသည့်စစ်ကောင်စီရင်တန်းသည့်ဒီမော့ဆိုနှင့်ဖရူဆိုမြို့နယ်ကြားတွင်တော်လန်ရေးတပ်ပေါင်းစုများ၏ဂျားဖြတ်တိုက်ခိုက်မှုကိုခံထားရကြောင်းသတင်းရရှိပါသည်။